ရန်ကုန်လျှက်စစ်တပ်အားပေးရေးကော်ပိုရေးရှင်း WAC နဲ့အကျိုးလူပူးပေါင်းလုပ်ကိုင်နေတဲ့ပုဂ္ဂလိကကုမ္ပဏီ10ခုကတာဝန်ယူထားတဲ့ရန်ကုန်တိုင်းအတွင်းမြို့နယ်15မြို့နယ်မှာလျှက်စစ်တပ်အားပြေဝစွာမရရှိခြင်းနဲ့လျှက်စစ်တပ်အားမကြာခဏပြတ်တောက်မှုတွေအတွက်တိုင်ကြားနိုင်မှုနဲ့စောဒကတတ်နိုင်မှုအတွက်ရန်ကုန်လျှက်စစ်တပ်အားပေးရေးကော်ပိုရေးရှင်း WAC ကမြို့နယ်လိုက်ဖုန်းနံပါတ်တွေမကြာခင်ထုတ်ပြန်ပေးတော့မှာပါလျှက်စစ်တပ်အားဖြန့်ဖြူးရေးအတွက်ပုဂ္ဂလိကကုမ္ပဏီ10ခုကတာဝန်ယူထားတဲ့မြို့နယ်15မြို့နယ်မှာတကုံအရှိရန်ကင်းတာဂေတာတကုံစိတ်ကံတကုံတောင်ကြောက်တရာဗဘဲတံအလုံးစမ်းချောင်းဗဟန်းလိုင်းမယန်းကုန်တကုံမြို့နယ်လှိုင်တာယာနဲ့အင်းစိန်မြို့နယ်တို့ပဲဖြစ်ပါတယ်။ဟောရေရှည်မှာလည်းပဲကုမ္ပဏီကဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကိုတို့နှောင်ကြရင် announce လုပ်ပေးမယ်နော်။ဒီမြို့နယ်မှာဒီကုမ္ပဏီတောင်းယူပါတယ်သူတို့နဲ့ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကတော့ဘယ်ဟာလေးပါပေါ့နော်။ကိုတို့လက်ရှိ WYS ကနေပြီးတော့မိပြက်လို့ရှိရင်ဟလာဒီမျိုးနယ်မှာဘသူ့ကိုတိုင်ပါဆိုပြီးတော့ announce လုပ်ထားတယ်လေနော်အဲအဲ့လိုပဲရုံကျုပ်ဆိုရင်ဘယ် complaint ဖုန်းတွေဘယ်ဖုန်းတွေကိုဆက်သွယ်နိုင်ပါလဲဆိုတာနော်အဲ့ဒီလိုပဲနော်အလားတန်းတူပဲနောင်တို့ဆက်ပြီးတော့ announce လုပ်ပေးသွားမယ်အဲ့ဒီ15မြို့နယ်တွင်မှာလျှက်စစ်3ဆွဲတဲ့ပြည်သူတွေအနေနဲ့မိမိတို့မြို့နယ်ကိုဘယ်ကုမ္ပဏီကလျှက်စစ်တပ်အားပေးနေလဲဆိုတာကိုသိအောင်လို့အခုလကောမှာအငှားလောက်ကန်ခွင့်ပေးထားတဲ့ပုဂ္ဂလိကကုမ္ပဏီ10ခုရဲ့အမည်တွေကိုအဲ့ဒီမြို့နယ်တွေမှာစိုင်းပုံထောင်ကပြသဖို့အတွက်ရန်ကုန်လျှက်စစ်တပ်အားပေးရေးကော်ပိုရေးရှင်း WYSC ကညွှန်ကြားထားတာပဲဖြစ်ပါတယ်။စာချုပ်ထဲမှာလက်ရှိတိစောက်ထားတဲ့ 11KB စနစ်တွေပုံမူကောင်းတိုးတက်ကောင်းမွန်အောင်လုပ်ရမယ်။နော်။ပြူတွေပွားပြည့်ပြည့်ပွားပွားရအောင်ဆောင်ရွက်ရမယ်။နော်လျှက်စစ်တပ်ပြတ်တောက်ခဲ့ရင်လည်းအမြန်ဆုံးပြန်ပြီးတော့ပေးနိုင်အောင်ဆောင်ရွက်ရမယ်။နော်။အဲ့ဒီအတွက်ရင်းနှီးမြှုပ်နှံမှုပလန်တွေကိုတို့ဟလာနှစ်စဉ်တောင်းဝင်9နှစ်စီမံရေရိုးရေရှည်ပလန်တွေကိုတို့တင်ပြရမယ်เนาะတင်ပြတဲ့အတိုင်းလဲရင်းနှီးမြှုပ်နှံမှုတွေလုပ်ရမယ်เนาะဒါတွေစာချုပ်ထဲမှာအတိလင်းဖော်ပြထားပြီးသားပေါ့เนาะတကယ်လို့ဟလာစာချုပ်ပါကုဏပြောတဲ့เนาะလှုပ်ဆောင်ရမယ့်အချက်တွေပြက်ခွက်ခဲ့လို့ရှိရင်เนาะချိုးဖောက်ခဲ့လို့ရှိရင်เนาะတို့ရင်းနှီးမြှုပ်နှံထားတဲ့เนาะတံပိုးငွေတွေပေါ့เนาะပစ္စည်းပစ္စည်းအတံပိုးเนาะဒါတွေအားလုံးကိုတပြားတစ်ချက်မှသူတို့ပြန်ပေးရောမှာမဟုတ်ဘူးစာချုပ်ကိုဖျက်သိမ်းလို့ရှင်အဲ့ဒါတွေထားခဲ့ရမယ်စားရပါဒါသာသူတို့ penalty ပေါ့เนาะရန်ကုန်လျှက်စစ်တပ်အပီကော်ပိုရေးရှင်း WYSC အနေနဲ့အစိုးရရဲ့ရက်တရာစီမံချက်မှာပါရှိတဲ့မြို့နယ်လိုက် transformer ဆောက်လုပ်လျှက်စစ်တပ်အပီနဲ့ပတ်သက်ပြီးလက်ရှိအချိန်ထိ transformer အလုံး100ကျော်ဆောက်လုပ်ပြီးစီးနေပြီဖြစ်ပြီးဇူလိုင်လပထမပတ်မှာကျန်ရှိတဲ့အလုံး90ကျော်ကိုအပိသက်တက်ဆင်တိစောက်သွားမှာပဲဖြစ်ပါတယ်ခင်ဗျာ